Manchester ပြောင်းပွဲအချမ်းမှာညှို့မဲ့မိုးတွေရွာချတော့မှလား Manchester ကောင်းကင်မှာအပြာရောင်တွေတောက်ပနေခဲ့တာကြားခဲ့ပါပြီ Man City ခေတ်ကနေ Guardiola အထိ Manchester ကောင်းကင်မှာအပြာရောင်တွေကတန်းနေဆဲပါပဲစူပလာအောင်မြင်မှုလားကစားသမားခေါ်ယူနိုင်မှုလားနှိပြချင်းရှင်မလားကစားကွက်ချင်းရှင်မလားတမိုင်းစာအုပ်ကိုရှေ့မှချပဲပြောခြင်းဆိုရင်နောက်ပိုင်းနှစ်တွေမှာ Manchester ဟာအပြာရောင်ဆိုတာကလက်မခံချင်းနဲ့လက်ခံရမှာပါပဲအခုတော့ပြာရောင်တောက်ပနေတဲ့ကောင်းကင်မှာညှို့မဲ့မိုးတွေစတင်လာခဲ့ပါပြီ FFB Financial Fair Play တဲ့ဒီစကားဟာဒီနှစ်ထဲမှာပရိသတ်တွေအများဆုံးကြားနေရတဲ့ဘောလုံးနဲ့သက်ဆိုင်တဲ့စကားတစ်ခုပဲမဟုတ်လား PSG Chelsea Juventus အခုနောက်ဆုံး Man City ထိ FFB ဆိုတဲ့စကားလုံးဟာမုန်းလင်မရလို့ပဲတပူပူတရွရွရှိနေကြတာမဟုတ်လားတကယ်တော့ Man City က FFB နဲ့အဆင်သက်သက်တော့မဟုတ်ပါဘူးတင်စားပြီးပြောရမယ်ဆိုရင် FFB နဲ့ Man City ဆိုတာကပြန်ဆုံတင်းတော့တဲ့ရည်စားဟောင်းတွေလို့ဆက်ဆံရေးရှိခဲ့ကြတာပါ2021မှာ FFB ကြောင့် UEFA ရဲ့ Champion League နှစ်နှစ်ပိတ်ချင်းကိုခံခဲ့ရတယ်။ဒါပေမဲ့လည်းအရှောက်ကောင်းတော့အထောင်းတတာဆိုသလိုနိုင်ငံကအားကစားခွန်ရုံးမှာအယူခံအောင်ခဲ့တာကြောင့်ပုံနေမြဲကြားနေမြဲဖြစ်နေခဲ့တာပါ။ဒီတစ်ခေါက်တော့အရင်တစ်ခေါက်နဲ့မတူဘူးလို့ဆိုရမှာပါ။ Premier League ကတာဝန်ရှိသူတွေဟာ Man City ရဲ့အခြေအနေတွေကိုစောင့်ကြည့်နေကြတာ၄နှစ်တောင်ရှိလာခဲ့ပါပြီ။၄နှစ်ကြာစုံစမ်းစစ်ဆေးမှုတွေပြီးမှာတော့ Man City ဟာ2008ခုနှစ်ကနေ2018ခုနှစ်တွင်ပြုလုပ်ခဲ့တဲ့အပြောင်းရွှေ့ပေါင်း100ကျော်မှာ Premier League ကချမှတ်ထားတဲ့ FFP စီးမြင့်တွေကိုချိုးဖောက်ခဲ့တယ်ဆိုတဲ့စွဲချက်နဲ့တရားရင်ဆိုင်ရတော့မှာဖြစ်ပါတယ်။FFB စီးမြင့်ကို2010ခုနှစ်မှာကလပ်အသင်းတွေဒီဝါလီခံရနိုင်တဲ့အခြေအနေကလွတ်ကင်းအောင်ဥရောပဘောလုံးအဖွဲ့ချုပ်ကတရားဝင်ပြဋ္ဌာန်းခဲ့တာဖြစ်ပါတယ်။အဲနောက်သက်ဆိုင်ရာလီးလိုက် FFB စီးမြင့်တွေလည်းထွက်ပေါ်လာခဲ့ပါတယ်။ Premier League ရဲ့ FFB စီးမြင့်ကဖြေရော့ပေးမလို့နဲ့တင်းကျပ်နေပါတယ်။ရုပ်တံဝင်ငွေအများဆုံးရရှိနေတဲ့ Premier League မှာကလပ်အသင်းတစ်သင်းရဲ့နှစ်စဉ်အသုံးစရိတ်ဟာပေါင35တန်းထက်ပိုပြီးအနှုတ်ပြလို့မရပါဘူး။စီးမြင့်ကိုတစ်နှစ်ချင်းတွက်ချက်မှမဟုတ်ပဲ၃နှစ်စာပေါင်းပြီးတွက်ချက်မှဖြစ်တာကြောင့်၃နှစ်တာကာလတွင်ပေါင်တန်း105အထိသာအနှုတ်ပြရမှာဖြစ်ပါတယ်။ဒီလောက်ရိုးရှင်းနေတာတော့မှ Man City က FFB စီးမြင့်နဲ့ညှိနေသေးတာလားလို့မေးခွန်းထုတ်ဆရာရှိနေပါတယ်။ Man City ကိုရှေ့မှန်စွာတို့စတင်လက်လွဲယူစဉ်ကာလကနေ2012ခုနှစ်အထိ Man City က FFB မလားတလုံးနဲ့သာရယူနိုင်ခဲ့တာပါ။ထင်တာမြင်တာရှိအောင်ပြောရမယ်ဆိုရင်အဲ့ဒီကာလအပိုင်းခြားမှာ Man City ရဲ့အောင်မြင်မှုပုံရိပ်ကကြီးကြီးမားမားမရှိသေးပါဘူး။2016ခုနှစ်မှာ Man City ကို Guardiola စပြီးတာဝန်ယူတော့မှ Man City ရဲ့ပုံရိပ်ကတဟုန်ထိုးတိုးတက်လာခဲ့တာပါ။ကွာလီလာခက်မှာပရီးမီးယားလိဖလာလေးလုံးရတယ်ချန်ပီယံလိဖိုင်နဲ့တက်ရောက်နိုင်ခဲ့တယ်ဆိုတဲ့အောင်မြင်မှုတွေကမန်စီးတီးရဲ့ဖန်ဘေးအင်အားကိုထောင်တက်သွားစေခဲ့ပါတယ်။ဒါပေမဲ့လည်းနှစ်ပေါင်းများစွာအောင်မြင်မှုရယူနိုင်ခဲ့တဲ့မြို့ကန်ပြိုင်ဘက်မန်ချက်စတာယူနိုက်တက်နဲ့နှိုင်းရှင်မယ်ဆိုရင်တော့မန်စီးတီးရဲ့ပုံရိပ်ကဘာမှမဟုတ်တော့ပါဘူး။အလုံးစုံကိုချိုးလိုက်မယ်ဆိုရင်စီးတီးဟာ2016ခုနှစ်မတိုင်ခင်နှစ်စဉ်နှစ်တိုင်းလိုအရှုံးပြနေခဲ့တာပါ။ဆယ်နှစ်တာကာလတွင်ထိုက်တဲ့တဲ့အောင်မြင်မှုတွေရခဲ့တယ်ဆိုပေမဲ့စိုက်ထုတ်ခဲ့ရတဲ့အရင်းအီကိုကာခဲ့မိတာမဟုတ်ပါဘူး။နောက်တစ်ခုကမနာလိုဝင်တို့စိတ်လို့ဆိုရမှာပါ Man City ရဲ့အောင်မြင်မှုကိုမနာလိုတဲ့သူတွေလည်းရှိကြပါသေးတယ်။ Pep Guardiola လိုနီးပြကိုခေါ်ယူနိုင်မှု Haaland, De Bruyne လိုကစားသမားတွေပိုင်ဆိုင်ထားမှုလိုချင်တဲ့ကစားသမားကိုမွေပုံပေးပြီးခေါ်ယူနိုင်မှုတွေက City အပေါ်မနာလိုစိတ်တွေပဲမဟုတ်လား။အလုံးစုံကိုချုပ်လိုက်တဲ့အချိန်မှာတော့မုံဆိုးမှသွားရမိုးလိုက်လို့ရတော့လို့ပါပဲ။ Man City ကိုကြာရှုံးစေခြင်းတဲ့သူတွေများလာတဲ့အခါမှာအဖက်ဖက်ကထိုးနှက်ချက်တွေနဲ့ရင်ဆိုင်ရတော့တာပဲဖြစ်ပါသေးတယ်။အခုတော့ Man City ဟာ Premier League ရဲ့ဆွဲချက်တွေကိုရင်ဆိုင်ရတော့မယ်။ကျွမ်းကျင်သူတွေရဲ့ပြောစကားအရရာမတ်ရှော့ပြစ်ဒဏ်ကနေပရီးမီးယားလိဂ်ကနေထုတ်ပယ်ခံရနိုင်တဲ့အထိပြင်ထန်နိုင်ပါတယ်။အခက်မသိရင်ရရှိထားတဲ့ပရီးမီးယားလိဂ်စုဖလားတွေကမှပြန်လွှဲပေးနိုင်ရတဲ့အခြေအနေတွေလည်းရှိနေပါတယ်။မန်စီးတီးလိုအသင်းများသာပရီးမီးယားလိဂ်ကထုတ်ပယ်ခံရရင်ဘောလုံးလောကအတွက်တော့နင့်နာစရာတစ်ခုလို့ဆိုရမှာဖြစ်ပါတယ်။တေချာတာကတော့မကြတော့မဲ့အချိန်ကာလကြာရင်မန်ချက်စတာအပြာဘက်အချမ်းမှာညှို့မဲ့မိုးတွေထစ်ချုံရွာတော့မယ်ဆိုတာပါပဲ။